တိုင်းမှာကိုတံမိုးထားတဲ့အရာတွေရှိတတ်တယ်ဟုတ်လားအာတချို့ကလည်းကိုယ့်ရဲ့လက်ဝတ်လက်စားတွေဖြင့်ဖြစ်နိုင်တယ်ဟုတ်လားတချို့ကလည်းကိုယ့်ရဲ့အိမ်တွေမြေတွေဖြင့်ဖြစ်နိုင်တယ်အဲချို့ကလည်းကိုယ့်ရဲ့ကောင်းမလေးလားကောင်းလေးလားဟုတ်လားနော်အချို့တွေကလည်းကိုယ့်ရဲ့အဖေလားအမေလားဟုတ်လားအဲတယောက်နဲ့တယောက်တော့မတူကြဘူးဟုတ်တယ်မလားဒီနေ့မှာကျမရဲ့ secret thing ကိုကျမပြောပြချင်တာအာဒီနေ့မှာဖယားတကယ်ကျမတို့တရားပြောပြခိုင်းတဲ့အခါမှာကျမအထဲမှာအရင်စိတ်လုံးရှားတယ်ဒီနေ့မှာအရင်တရားဟောကောင်းတဲ့ချိုချိုလေးတော့ဟောမှာမဟုတ်ဒီနေ့မှာပြောမယ့်အရာတွေကထူးထူးခြားခြားလေးတွေဖြစ်နေပြီ hallelujah အဲ့ဒီအကဘာလဲဆိုရင်ကျမဘဝမှာကျမစမ်းစာကြောင်းစတက်ကြတဲ့ရနေဖယားကိုကျမစရကြတဲ့ရနေကျမအသက်18 19နှစ်ကြတဲ့ရနေကျမဖယားကိုစရကြတဲ့ရနေကျမဘဝမှာတန်ဖိုးအထားဆုံးအရာတစ်ခုရှိတယ်အဲ့ဒါဘာလို့ထင်လဲဘာလို့ထင်လဲကျမကိုအလုံးအကြည့်နေကြတယ်အလေပြောပြချင်တယ်အဲ့ဒါကဘာလဲဆိုရင်ကျမဘွားမှာကျမစပြီးမှုတော်ဆောင်ကလေးကနေကျမဖယားကိုစတိကလေးကနေကျမတံမိုးထားတဲ့အရာကတန့်ရှင်းခြင်းဖြစ်တယ်တင်ပါရီကိုတံမိုးပို့ထားတော့မတိဘူးဒါပေမဲ့ကျမဘွားမှာကျမတံမိုးအထားဆုံးကတော့တန့်ရှင်းခြင်းဖြစ်တယ်ကျမမှုတော်စဆောင်ကလေးအခုချိန်ထိကျမဘွားရဲ့ဆန်ကျမကိုကျမအမြင်နဲ့တိုင်းတဲ့ ruler ကယနေ့တန့်ရှင်းခြင်းဖြစ်တယ်ကျမတို့လူတိုင်းလူတိုင်းမှာကိုတံပိုးထားတဲ့ຢာတွေရှိတတ်တယ်။အဲ့ဒီထဲမှာကျမရဲ့တံပိုးထားတဲ့ຢာကတန့်ရှင်ခြင်းဖြစ်တယ်။ဘာဖြစ်လို့ကျမဒီအောင်တံပိုးထားလဲဆိုရင်ဖယားကတန့်ရှင်တဲ့ဖယားဖြစ်နေလို့ဖြစ်တယ်။ဖယားကတန့်ရှင်တဲ့အတွက်ကြောင့်မို့ကျမတို့ကိုးကွယ်တဲ့သူကလည်းတန့်ရှင်ဖို့လိုအပ်တယ်။ကျမတို့ကိုယ်တိုင်ကကိုယ့်ရဲ့အတ္တကိုတန့်ရှင်ခြင်းမရှိဘူးဆိုရင်တော့ဖယားတကင်ကျမတို့ပေါ်မှာမဆင်းသက်နိုင်ဘူး။ကျမပြောပြပါစေဖယားတခင်ကတန့်ရှင်းတဲ့လူကိုပဲဖယားတခင်ကအတုံးပြတာဖြစ်တယ်ဖယားတခင်ကဘာကြောင့်မလို့မာရိကိုသူများနဲ့မတူတဲ့အမျိုးသမီးအနေနဲ့ဖယားတခင်ကတုံးလာစေဒီအမျိုးသမီးကတန့်ရှင်းလို့ဖြစ်တယ်ဟာလေလုယာဖယားရဲ့ဘိတ်သိက်ချင်းခံချင်းနဲ့ဖယားတခင်အကောင်းကြီးပေးတာလို့ချင်းနဲ့ဖယားတခင်သူများနဲ့မတူတဲ့မျက်နှာတာတင်လို့ချင်းနဲ့ဆိုသင်ရဲ့တရားထဲမှာတန့်ရှင်းခြင်းကိုတင်နံပါတ်1ထားဖို့လိုတယ်ဟာလေလုယာအာမင်ယနေ့ကျမ်းစာတစ်ပိုက်ကိုအရင်ဆုံးဖတ်ရအောင်။ကဲ။တိပေခန်းကြီးတအငယ်15အစင်ပြေလေးလား။ဟာ။ Come on ။တိပေဆိုကျမတို့ကဖတ်ရအောင်တင်းနဲ့သုံး။တင်းတို့ကိုခေါ်တော်မူတော်တူဒီတန့်ရှင်တော်မူသည့်ဤသူကြင်ကြံပြုမှုသည်များတို့၌တန့်ရှင်ခြင်းရှိကြလော။အကြောင်းမူကားငါသည်တန့်ရှင်းတော်မူသောကြောင့်သင်တို့သည်လည်းတန့်ရှင်းခြင်းရှိကြလောဟုကြားစာလာသည်ဟာလေလုယာဒီမှာပြောရတဲ့ဖယားတခင်ကတဲ့သင်တို့ကိုခေါ်တော်မူတော်သူသည်တန့်ရှင်းတော်မူသည့်ဤသူရဲ့ဤသူလို့ပြောတာတထက်ထဲဖြစ်ဖို့လိုတယ်ဖယားကတန့်ရှင်းတဲ့ကြောင့်မို့သင်ကိုလည်းဖယားတန့်ရှင်းစေခြင်းနဲ့ဟာလေလုယာတန့်ရှင်းလို့ပြောတဲ့အခါမှာကျမတို့ရဲ့ physical ဘိုင်းကျမတို့ရဲ့အခုဖျားချောင်းလာတဲ့အခါမှာနော်မျက်နှာကလှဆုံးပြင်ထားတာအဝတ်စားကအလန်းဆုံးဝတ်ထားတာကိုပဲပြောတာမဟုတ်ဘူးနော်ဖျားကကျမတို့တိုင်းတာတဲ့အခါမှာကျမတို့ရဲ့ unseen place ကိုအမြဲတမ်းတိုင်းတာတာဖြစ်တယ်ကျမတို့မှာမြင်ရတဲ့အပိုင်းဆိုတာရှိတယ်မမြင်ရတဲ့အပိုင်းမရှိဘူးလားရှိတယ်မမြင်ရတဲ့အပိုင်းမှာတန့်ရှင်းဖို့ဖျားလို့ရှိတယ် hallelujah ယနေ့ကျမအပေးပြစေဖျားရခင်ကစိတ်ဝင်စားတာ unseen place ကိုဖျားစိတ်ဝင်စားတာတင်းရဲ့ secret place ကိုဖျားစိတ်ဝင်စားတာတင်းရဲ့အတွေ့အထဲမှာတင်းနှလုံးသားထဲမှာယနေ့အဲ့ဒီအရာကိုဖျားစိတ်ဝင်စားတာအပေးပြစေတင်းမွားမှာအပြင်းမိုင်းတန့်ရှင်းတာတကူရည်တန့်ရှင်းတာအာရေချိုးပြီးအမြဲတမ်းအဝတ်စားအတစ်ပြန်ဝတ်တာဟုတ်လားအာရေချိုးပြီးအမြဲတမ်း lotion လိမ့်တာ perfume အမြဲသုံးတာလောက်နေတော့တက်မလာနဲ့ဒီကတိမှကျမတို့တဲ့ပိုပြီးကောင်းတာတော့သုံးနိုင်တဲ့လူတွေအများကြီးပဲဟုတ်တယ်မလားပာဖျူးဆိုအစုံမဲဒါပေမဲ့ဖယားတခင်ကသူသုံးဖို့ရန်အတွက်ဖယားရွေးမယ်ဆိုရင်တော့တန့်ရှင်းတဲ့သက်သာရှိလို့ဖယားအမြဲတမ်းရွေးတယ်ဟာလေလုယာအာမင်ယနေ့ကျမအားပေးပါစေတန့်ရှင်းခြင်းကိုယနေ့သင်ဖို့ရနံပါတ်1ထားပါဘာကြောင့်လဲဆိုဖယားကတန့်ရှင်းလို့ဖြစ်တယ်
တရက်မှာမောရှေကမီးလောင်နေတဲ့ခြုံဘုတ်ကိုမြင်တယ်ခြုံကမကျွမ်းမင်းကလောင်နေတယ်အဲ့ကမမောရှိကပါကြီးလေနော်အပင်နဲ့လည်းမလောင်တော့နော်မလောင်မဲနဲ့မင်းကလောင်နေတယ်နော်အဲ့ဒီခြုံကိုလည်းမြင်ရောမောရှိတော့ကြည့်ဖို့လုပ်တဲ့ခါမှာဖျားအတန်ကြားရတယ်မောရှိထပ်ပြီးမှမလာနဲ့နင့်ခြေနင်းကိုချွတ်ဤရက်ကတန့်ရှင်းတဲ့ရက်ဖြစ်တယ်ပြောချင်တဲ့တဘောကတင်ဖျားစီမှာချင်းကက်ချင်းတင်တန့်ရှင်းဖို့လိုတယ်တင်တတတင်စိတ်နှလုံးတင်အတွေးကိုမတန့်ရှင်းမဲနဲ့ဖျားစီနီးဖို့မစင်စားနဲ့တင်ဖျားနဲ့နီးလို့မရအောင်ဘာကြောင့်လဲဖျားကတန့်ရှင်းတဲ့အတွက်ကြောင့်လို့ဒီနေ့တင်မတန့်ရှင်းမှုဆိုရင်တော့တင်ဖျားနဲ့ဘလောက်နီးချင်နီးလို့မရအောင်ပြောမယ်ဆိုရင်ဒီနေ့ကျမတို့ကဖျားကတန့်ရှင်းတဲ့အတွက်ကြောင့်မလို့ဒီနေ့တန့်ရှင်းတဲ့သူကပဲဖျားစီမှာကျမတို့တိုးဝင်လို့ရတာကျမ်းစာထဲမှာကျမတို့အရင်ခေတ်ကဆိုရင်ဒီနေ့လူတွေရဲ့အပြစ်ကိုနော်ဖြေပေးတာယစ်ပရောဟိတ်မင်းတွေကအပြစ်ဝင်ချတောင်းမှအပြစ်ဖြေပေးတယ်အဲ့ခါမှာယေပရောဟိတ်ဒီကိုယ်တိုင်ကဘာလုပ်ရလဲဆိုရင်ပြောမယ်ဆိုရင်လူတွေအတွက်ပြစ်ဝင်ချတောင်းမှမလုပ်ခင်မှာသူတို့ကိုယ်လိုသူတို့ဘာလုပ်ရလဲတန်ရှင်းစွာတက်ရှိရတာဖြစ်တယ်သူတို့စိတ်နှလုံးကိုပြုတ်ပြရတယ်အတွေးခေါ်ကိုပြုတ်ပြရတယ်ဟုတ်လားအယယအားလုံးသူတို့ပြင်ဆင်ရတယ်အဲ့ဒါပြီးမှပဲသူတို့ကတဲတော်တဲ့ဝေတာဖြစ်တယ်ဟုတ်လားကျမတို့အတွက်ရစ်ပူစော်ပေးတယ်ပြောမယ်ဆိုတန်ရှင်းရဌာနနဲ့အတန်ရှင်းဆုံးတဲ့ဝင်ဖို့ဆိုရင်အယံပြင်ဆင်ရတယ်တင်ကမတန့်ရှင်းပဲနဲ့မျက်မှောက်တော်ထဲဝင်ဖို့မစင်စားနဲ့ဝင်တခါလဲရှော့ရွားမှာနားလဲလားဝင်တခါလဲရှော့ရွားမှာပြန်ထွက်လာလို့မရဘူးဟိုကနေကျိုးဆွဲပြန်တင်ပြန်ထွက်လာလိမ့်မယ်ပြောချင်တဲ့တဘောကတန့်ရှင်းတဲ့အရက်မှာပဲဖရာခင်ကယနေ့ဖရာရဲ့ဘုံစင်းထွက်လာတယ်တန့်ရှင်းတဲ့အရက်မှာပဲကျမတို့ကနေထိုင်တက်ဖို့လိုအပ်တယ်ယနေ့တင်ကမတန့်ရှင်းနေဘူးဆိုတင်မျက်မှောက်တော်ထဲမှာတင်သွားရင်အန္တရာယ်ရှိတယ်ကျေးဇူးတော်ကာလမှာတော့တင်ခရစ်တော်ကိုမိမိကိုယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီဆိုရင်တော့တင်ရဲ့ဗီဇအဖြစ်ဟုတ်လားတင်ရဲ့မျိုးရိုးဗီဇအဖြစ်အားလုံးကတော့လွတ်သွားပြီဒါပေမဲ့လက်ရှိကာလမှာတော့ကျမတို့ဟာကိုယ့်ရဲ့အတ္တတော်ကိုအမြဲတမ်းတန့်ရှင်းစွာနဲ့အသက်ရှင်ဖို့လိုအပ်တယ်ဒီမှာပြောထားတယ်တင်ရဲ့ကြင်ကြံပြုတ်မှုတဲ့အရာအားလုံးကတန့်ရှင်းရမယ်ဘေးရလို့ပြောလဲတင်တဲ့မှာအပြစ်အဆုံးတန့်ရှင်းရမယ်ฮาเลลูยาอาเมนยินดีจมขณะပြောတော့ဘယ်ယနေ့တင်မတန့်ရှင်းမဲ့တော့ဖျားစီတင်ချင်းကလို့မရဘူးတင်အတ္တတည်းမှာဖျားရဲ့ဘုံတော့တင်ပေါ်မှာထင်ရှားခြင်းတယ်ဖျားရဲ့ glory တင်ပေါ်မှာ rush ဖြစ်စေခြင်းတယ်ပြောမယ်ဆိုဖျားရဲ့ဘုံတော့တင်ပေါ်မှာသူများနဲ့မတူတဲ့เนาะဘယ်လိုမျိုးပြောမလဲမျက်မှောက်တော့ချိန်ဝတ်ခြင်းနဲ့ရှိခြင်းနဲ့ဆိုတင်တန့်ရှင်းဖို့လိုအပ်တယ်တဲ့ရဲ့အိမ်ဆိုရဲတဲ့အိမ်ရဲ့လေတူကတန်ရှင်းဖို့လိုတယ်။ကျမပြောရဲကျမအိမ်မှာမဟုတ်တာတွေလာပြီးတခြင်းလဲမဖွင့်နဲ့။တည်င်းလဲလာမဖွင့်နဲ့မကြိုက်ဘူး။နော်ပြောပြတာပါ။နော်တချို့ကကြောက်တော့မှဆိုလို့အပေးပြရစီ။ယနေ့တဲ့ရဲ့လေတူကိုအမြဲတန်ရှင်းစွာထားဖို့လိုအပ်တယ်။ဟုတ်လား။တဲ့နေရာအဲမှာဆဲတဲ့နေရာလေဒီနေရာကောင်းကြီးပေးနေရာလေဒီနေရာဖြစ်တယ်လားမဖြစ်သင့်ဘူးဘာဖြစ်ရမလဲတန့်ရှင်းရမယ်ကောင်းကြီးပေးတယ်ဆိုရင်ကောင်းကြီးပေးတဲ့နေရာပဲဖြစ်ရမယ်ဟာလေလုယာအာမင်ဒါကြောင့်မို့ဖခင်ပြောတယ်ဒီနေ့ဖခင်ကိုယ်တိုင်တန့်ရှင်းတဲ့အကြောင်းခေါ်တဲ့သူတန့်ရှင်းကြောင်းဒီနေ့ကျမတို့လည်းဖခင်ကတန့်ရှင်းစေချင်တယ်အာမင်ဒါကြောင့်ဒီကနေ့တင့်ကိုတင်ပြပြီးမှစံချိန်တင်မှာငါ့ရဲ့တတအแทမှာဖယားနဲ့ပိုနီးချင်တယ်ဖယားနဲ့ပိုပြီးအတွင်းကြကြရင်းနီးချင်တယ်ဖယားနဲ့တလုံးတဝရဖြစ်ချင်တယ်ဆိုရင်တင့်ရဲ့သက်သာတန့်ရှင်းခြင်းကိုနောက်တစ်စင့်မြင့်တင်ဖို့လိုအပ်တယ်ဟာလေလုယာရှကာရာဘာဆေလေလေလေ Thank you Jesus ဟာလေလုယာဟာလေလုယာဆရာကြီးတယောက်ကပြောတယ်အဲ့ဒီဆရာကြီးကကနက်ခုပလန်ဖြစ်တယ်နော်ကဘာပေါ်မှာအခု तू ကဘီလီယံနာဖြစ်တယ်ကနက်ခုပလန်အားလုံးသိပါတယ်နော်သူကလက်ဆောင်ပေးတော့လေးနေလက်ဆောင်ပေးလိုက်တာကွာဆိုင်ကယ်လောကသနာတယ်ဟုတ်လားနော်လက်ဆောင်ပေးရတော့မှလေးနေစင်းလုံးပေးလိုက်ရော့ဆရာကြီးပဲအတွက်လေးရင်တစီဟာအဲ့လိုပေးလိုက်တာဆရာကြီးကလည်းခုံလန်ကလောကတကယ်ဘီလီယံနာပါစာသူပါပြောလဲဆိုရင်တဲ့ကျမတို့ကျွန်တော်ကျမတို့ယုံကြည်သူတွေအားတဲ့တန်ရှင်ချင်းကိုရွေးချယ်ပြီးအသက်ရှင်နေဆိုရင်တပါဝါလုံးနဲ့ပဲတကားကိုတော့ဖွင့်လာနေတူတူပဲတဲ့
ไอ้สกาเลยจ้าจมอะยังจุยรัวเลยซินซาจิตั้งชินจิงโกจมรัวยื้อเฉยไปอัตชินไล่ดากะตบาวะหลุนเนเปโกตกาพ่นละเนอะดูเบก้องกินเนเปโกตกาพ่นไล่ดาเพเนติบาเปโลเลยซอจมรัวโลกะยะมะตั้งชินมุเลဟုတ်တယ်မလားလောကရဲ့မတန့်ရှင်အမှပဲကျမတို့ကလောကပုံစံတိုင်းအသက်ရှင်နေမယ်ဆိုရင်တော့ကောင်းချက်အသက်ပေါ်ရောက်လာမရောက်လာလို့မရအောင်ဒီနေ့တဲ့တတာမှာတန့်ရှင်ဖို့ရတဲ့ရွေးချယ်လိုက်တဲ့ရကပြောမယ်ဆိုတဘာဝလွန်နေပဲတကောက်ကိုတဖွင့်လိုက်တာနဲ့တူတူပဲအာမင်တဲ့တတာကသူများနဲ့မတူတဲ့ဘဝဖြစ်လာလိမ့်မယ်ဟာလေလုယာအာမင်ကျမတို့တန့်ရှင်ခြင်းကိုအင်္ဂလိပ်စာမှာဆိုအများကြီးပြောထားတယ်အမှမှကျွန်မနည်းနည်းပြောပြချင်တယ်တန့်ရှင်ခြင်းကိုကျွန်မတို့ဘယ်လိုမျိုးအတိတ်ပဲဖွဲ့ဆိုထားလဲဆိုရင်ခွဲခြားခြင်းပြောနောက်တစ်ခုကဘယ်လဲတီးတန့်နေထိုင်ခြင်းဟုတ်လားပြောနောက်တစ်ခုကဘာလဲဆိုရင်အဆက်ဖြတ်ခြင်းပေါင်းပတ်ခြင်းမှာရစဲခြင်းကွယ်ကွယ်ပြပြဖြစ်ခြင်းနောက်ကခွဲထုတ်ခြင်းကျန်တယ်နော်စကလုံးတွေအများတယ်နောက်ကလမ်းခွဲခြင်းတချို့လူငယ်တွေမခံစားနိုင်ဘူးနော်နောက်ကဘာလဲဆိုဖျားနဲ့ကိုက်ရတဲ့အချင်းချင်းချင်းနောက်တစ်ခုကပါလဲဆိုရင်နောက်တစ်ခုကပါလဲဆိုရင်ပေါင်းဖက်ချင်းမှရစဲချင်းအဲ့ဒီ spirit ဆိုတဲ့စကလုံး holy ဆိုတဲ့စကလုံးကိုတုံးတာတဲ့စကလုံးအလုံးကချမ်းတယ်ကျမရဲ့စကလုံးတွေဖတ်ပြီးတော့ကျမကိုကျမ shock ရသွားတယ်တီးတက်နေရမယ်၊ကွဲရမယ်အချို့အရာကဆက်ဖြတ်ရမယ်အချို့အရာကိုဖြတ်တောက်ရမယ်ပြောရတာဆုံးမယ်spray ဖြစ်ရမယ် holy ဆိုရဲနေပေကိုတင်သွားခြင်းတဲ့တတာထဲမှာပြင်ဆင်ရမယ် step 3ခုကျွန်မပြောပြသွားခြင်းလား hallelujah shakara base hallelujah amen ယနေ့ကျွန်မပြောပြပါစေယနေ့အဆူစာနိုးထမှုမဖြစ်ခင်ပါတဲ့အဲ့အဖြစ်ပြက်လေးတခုရှိတယ်အဆူစာနိုးထမှုမဖြစ်ခင်ပါအဆူစာနိုးထမှုဆိုအားလုံးသိပြီးသားဖြစ်တယ်နော်ဆရာတွေဆင်မတွေလည်းအများနဲ့ပြောတယ်အဆူစာနိုးထတဲ့အခါမှာတဲ့အသင်းတော်တစ်ခုလုံးကားတဲ့သူတို့ဘုရားမှာအရေးကြီးဆုံးကဖခင်ရဲ့မျက်မှောက်တော်ဖြစ်တယ်။ဖခင်ရလှုပ်လှုပ်ချင်းကပဲသူတို့ဘုရားအရေးကြီးဆုံးဖြစ်လာတယ်။အဲ့ဒီမတိုင်ခင်မှာဘာဖြစ်လဲဆိုတော့အဆူစာနိုးထမှုမဖြစ်ခဲ့ပါ။အသင်းတို့အသင်းသားတွေအားလုံးကသန့်ရှင်းခြင်းကိုဆောင်ရတာဖြစ်တယ်။တယောက်တည်းကပဲဆောင်ရတာမဟုတ်ဘူး။အသင်းတို့အသင်းသားတွေအားလုံးကသန့်ရှင်းခြင်းကိုသူတို့ဘုရားရဲ့နံပါတ်1ထားတာ။သန့်ရှင်းခြင်းကိုသူတို့ဦးစားပေးတယ်။သန့်ရှင်းခြင်းကိုသူတို့ဘုရားမှာယူချေတယ်။သန့်ရှင်းခြင်းရှင်ရဲ့ဖယားကိုသူ့ရဲ့ဘဝမှာအပြစ်အဝကိုးကွယ်တယ်အဲ့ဒါပြီးတဲ့အခါမှာဝိညာဉ်တော်ဆင်းသက်လာတာအဲ့ဒီအဆူစာတို့ရဲ့ဝိညာဉ်ဆင်းတဲ့အခါမှာလုံးဝမရက်နိုင်တဲ့အရာဖြစ်လာတယ်မိတ်ဆွေကျွန်တော်တို့ဒီယုံစစ်တင်တော်မှာနောက်အဆင့်နောက်တစ်ဆင့်သွားဖို့ရန်အတွက်ကျွန်တော်တို့ဘာလုပ်ရမလဲအားလုံးကသန့်ရှင်သောဝိညာဉ်တော်ကိုနေရာပေးဖို့လိုအပ်တယ်ဟာလေလုယာသန့်ရှင်တဲ့ဖယားကိုကျွန်တော်တို့ကိုယ်အသက်သာသန့်ရှင်နေတဲ့ကိုးကွယ်ဖို့လိုအပ်တယ်ဟာလေလုယာတယောက်တည်းတန်ရှင်နေလို့မရဘူးငါးယောက်လောက်ပဲတန်ရှင်နေလို့မရဘူးအသင်းတော်တစ်ခုလုံး revive ဖြစ်တော့အသင်းသားအလုံးကတန်ရှင်ဖို့လိုအပ်တယ် hallelujah hallelujah amen တချို့ကျမအပေးပြစေယနေ့ကျမတို့အမြဲတမ်းစာငတ်နေတာ no time မှုဖြစ်တယ်အဲ့ဒီ no time မှုအတွက်ကျမတို့ပေးရမယ့်ဖိုးခါကဘာလဲတန်ရှင်ခြင်းဖြစ်တယ်တင်မတန်ရှင်ပဲတော့ဖျားကြလောလောလို့မရအောင်ဘာကြောင့်လဲတချို့တွေသေတော့မှာပေါ့မတန့်ရှင်းမနဲ့မျက်မှောက်တော်လာနေသေတော့လိုက်မယ်အန်ဒီရများတယ်ဒါကြောင့်ဖယားကဝုန်းတိုင်းမစင်လာသေးတာမိတ်ဆွေအားလုံးကကျမတို့ကအသက်တာမှာမပါလို့ရမယ်တန့်ရှင်းဖို့လိုအပ်တယ်ဟာလေလုယာအာမင်ဒါကြောင့်ကျမတို့ကျမ်းစာနောက်တစ်ပိုက်ကိုဖတ်ကြည့်စေချင်တယ်ခါရာဘာဆိုကိုလာကဘာရှန်ဒီရာတာမဆေရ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 ေ Thank you Jesus Thank you, Jesus. Shakaraba sede de de. Hallelujah. Yoma kanyi sende ange niko chumaro chiyao. Thank you, Jesus. Akuma sara. Hallelujah. Lakama seke. Hallelujah.
ကဲတွေ့ပြီဆိုကျွန်တော်တို့ကဖတ်ရအောင်သင်းနဲ့တုံးကောင်းမြတ်တော်အရာနစ်တက်ဖွယ်တော်အရာစုံလင်တော်အရာတည်ဟူတော်ဖယားခင်အလိုတော်ရှိတော်အရာဒီအဘေအရာဖြစ်ဒီကိုသင်တို့တိမိကြောင်းစိတ်နှလုံးကိုအတစ်ပြင်စေ၍ပုံတံပြောင်းလဲခြင်းတို့ရောက်ကြလောနံပါတ်1တန်ရှင်းတဲ့အရာကိုသင်ဘဝမှာနေရာပေးခြင်းတယ်တန်ရှင်းတဲ့အရာကိုသင်ရွေးချယ်ခြင်းတယ်တန်ရှင်းတဲ့သူဖြစ်ချင်တယ်ဆိုရင်နံပါတ်1တင်ပါလို့ရမှာဆိုလောကနဲ့အဆက်တွေဖြစ်ရမှာဘယ်ရလို့ပြောလဲမင်းလောကနဲ့ဆက်တွေဖြစ်ဖို့လိုတယ်တချို့ကကျမကိုစဉ်းစားတယ်ဟာလောကနဲ့ဆက်တွေပြဆိုငါဒီကဘာကနေနောက်ဂျူတစ်ခုသွားရမလားနော်လာကဘာကိုတွားရမလားဟာဒီကဘာကနေနော်ဒီကဘာကနေဘယ်ကိုထွက်သွားရမလဲမေးကောင်းမေးနိုင်တယ်ဟုတ်လားနော်အဲ့ဆိုပြောချင်တဲ့ဘောကလောကနဲ့အဆက်တွေဖြစ်ရမယ်ဆိုတဲ့ဘောကပါဆိုလောကရဲ့ယဉ်ကျေးမှုကိုကျမတို့အသက်တာထဲမှာနေရာမပေးပြီးဖို့လိုအပ်တယ်အခုဆိုရင်ကျမတို့ကြားရတဲ့သတင်းတွေရှိတယ်ဥပမာစင်ကာပူနိုင်ငံဆိုရင်နော်သူတို့ကအခုတည်ရဝင်ခွင့်ပြုလိုက်တဲ့ຢာရှိတယ်အဲ့ဒါပါလို့ဆိုယောက်ျားချင်းယောက်ျားလေးနေလို့ရတယ်မိန်းမချင်းမိန်းမလက်ထပ်လို့ရတယ်နေလို့ရတယ်ချောက်ဆရာကြီးနော်တကယ်ကောင်းပြောတယ်တကယ်ကြောက်စရာကြီးပါအဲ့လောက်ထိအဆိုးနေပြီဖြစ်တယ်အခုဒါကျမတို့ဒီထဲမှာနေရလို့တိတ်မတိတာသတင်းတွေပါတွေမကြည့်လို့ဒါမဲ့အချားနေရာတွေမှာအဲ့ဒါတွေခွင့်ပေးနေပြီဒါကဖျားမကြိုက်နေတဲ့အရာဖြစ်တယ်နှုတ်ကပတ်တော်နဲ့မညီတဲ့အရာတွေဖြစ်တယ်သင်နဲ့ကျမတို့လောကနဲ့ဆက်တွေ့ဖြစ်ပါဆိုလောကရဲ့ three system ချို့တွေလောကရဲ့ယဉ်ကျေးမှုတွေကိုကျမတို့သက်တာချက်မှာနေရာမပေးဖို့လိုတယ်Hallelujah. နောက်တစ်ခုကပါလေလောကနဲ့အဆက်ဖြတ်ပါလို့ပြောတဲ့အခါမှာယနေ့နောက်တစ်ခုကပါကိုပြောချင်တယ်။တဲ့ရင်အတိတ်ကရလို့ဖြတ်ဖို့လိုအပ်တယ်။တချို့ကခရစ်တော်ကိုယုံကြည်ပြီးသွားပြီ။ဒါမဲ့သူတို့ပုံစံမပြောင်းတယ်။အရင်ကဆင်းနေတိုင်းခုလည်းဆင်းနေတော့မယ်။ဒီမှာပြောလိုက်ထိနေစိတ်မဆိုးပါနဲ့။ထိအောင်ပြောထိအောင်လို့ပြောတာပါ။အချိုရကဘာဖြစ်နေသေးလဲဆိုရင်မွေးဆေးဝါတုံးတာကိုအခုထိရဲ့တုံးနေတော့မယ်အရင်ကစလိုက်တော့တယ်အခုလည်းစလိုက်တော့တယ်အရင်ကခိုင်နေငုံတယ်အခုလည်းခိုင်နေငုံတယ်အရင်ကပီယာတော့တယ်အခုလည်းပီယာတော့တယ်လောကနဲ့ဆက်တွေ့ဖြစ်ပါဆိုအဲ့ဒါကိုပြောတာလောကရာတင်ထားခဲ့ဖို့လိုပြီပေါင်းတဲ့ပြောင်းလဲဖို့ရတဲ့သစ်တရာထဲမှာအတိတ်ကရာကိုစွန့်ဖို့လိုတယ်။တချို့ကအတိတ်ကငါးချက်လူငယ်ထက်အခုလဲငါးချက်ပဲ။ဖျားချောင်းတက်တာတုံးနေရှိပြီ။သူထဲတာလုံးဝမတိုးလာအောင်။နားလဲလားမသိဘူးနော်။လောကနဲ့ဆက်တွေ့ပြပါဆိုရင်ကျမပြောပြချင်တဲ့ရီစာဟောင်းတွေဖြတ်ပါမယုံကြည်သူကောင်းလေးကမရဖြတ်တင်းကိုပြောနေတာဟုတ်လားအချင်းဟောင်းတွေကိုတင်ဖြတ်ဖို့လိုတယ်ကျမမလေးအရင်ကအချင်းဟောင်းတွေတဘုံကြီးပဲကျမအချင်းဟောင်းတွေကြားချင်တယ်နော်တချို့တွေတကယ်ကောင်းပြောတာပါဖြည့်ရမယ်ကျမတို့ကျမစမ်းစာကြောင်းမလားတက်ခင်ကျမအရင်ဆေးတတ်တယ်ကျမအမြဲတမ်းပြောပါတယ်အဲ့ဒါတကယ်ချင်းနေသားဆေးတော့ကျမလည်းသူရနေနေတာများတော့အရင်ဆေးတတ်သွားတယ်ဒါပေမဲ့ကျမဖျားမျက်မှောက်တော့တဲ့ရောက်လာတဲ့အခါမှာတခါရောင်ပြီးဆေးမိသေးတယ်အဲ့ချိန်မှာကျမအရင်ရှက်တယ်โอ้พี่อาร์เกนทรูมาจ้าบาซินะเยชูมาหน้าดิขนาดเป็ดเลยกูเซมี่ตัวเองบ่เลยเนาะだแม้บาโบเปียๆชินแหละอีนี่ปงซันเปียงเลยบ่โหลเลยโลกะเนี่ยเสร็จตวยเปียวเป็ดบาโลเปียวแล้วคําอัจฉินฮ้องเนี่ยเผ็ดยามเอะทวยกอฮ้องเนี่ยเผ็ดยามเอะกะซีเนี่ยเผ็ดยามเอะมะเปกันตะละนี่เผ็ดยามเอะอฮ้องนี่กูซวยละน่ะเผ็ดยามเอะတချို့ကမစွန့်လို့နိုင်ဘူးဖြတ်ပါဟာလေလုယာ
အာမင်အဟောင်းဆုပ်တယ်အလုံးတန်ရောစင်မရှိနဲ့တဲ့အဟောင်းဆုမှာဖရာအသက်ကိုပြန်ပေးမှာဟာလေလုယာရှကာရာဘာဆဲရဲရဲဟာလေလုယာအာမင်ပြောင်းရမယ်တင်ကျမခဏပြောတော့ပဲဒီနေ့တင်းရဲ့အရင်ကတွေးခေါ်ဟောင်းလောက်ဆောင်တဲ့အရာအလုံးဖြည့်ရမယ်အရင်ကတင်ချမ်းစာမဖတ်ခုတင်ချမ်းစာဖတ်ရမယ်အရင်ကတင်တစ္ဆာမရှိခုတစ္ဆာရှိရမယ်အရင်ကတင်မတောက်လာခုတောက်လောင်ရမယ်ယနေ့ကျမတို့ update လုပ်ဖို့လိုတယ်ဝိညာဉ်နယ်ပယ်မှာကျမတို့ update လုပ်ဖို့လိုတယ်ကျမတို့လူတွေကဘာဖြစ်လာလဲဆိုရင်ယနေ့ကျမတို့ခရစ်တော်တာယုံကြည်တာပုံစံလုံးဝမပြောင်းဘာကြောင့်မလို့မပြောင်းဆိုအတွေးခေါ်မပြောင်းလို့ဖြစ်တယ်ဘာဖြစ်ဆိုကျမတို့ကလေသိရမလားကိုတောက်ဘူးနေကြကော်ဖီဆိုအဲ့ဒါပဲတောက်ချစ်တာသူများမပြောနဲ့ကျမပါပါဝင်ပါကျမကပချီနိုတောက်နေတယ်ကပချီနိုပဲတောက်တာကျမတခြားအပြင်မတောက်ဒါကောင်းတာတော့ကောင်းပါတယ်ဒါပေမဲ့တချို့အရာတွေကိုကျမပြောပြချင်တယ်တင်းအသက်တာအแทမယနေ့တင်းတင်းရဲ့အသက်တာအแทမလောကပုံတရုံမဆောင်ဖွင့်အတွက်ယနေ့တင်းရဲ့အချင်းဟောင်းအတွေးကောဟောင်းပုံစံအဟောင်းတွေကိုတင်ပြောင်းရမယ်အဲ့နေကျမထွက်လာဖို့လိုအပ်တယ်ဟာလေလုယာအမေဒီမှာပြောတင်းတို့ဒီလောကီပုံစံတော့မဆောင်ချနဲ့တဲ့ကောင်းမြတ်တော်အရာနှစ်တက်ဖွယ်တော့အရာစုံလင်တော့အရာတူတော့ဖျားတကယ်အလိုတော်ရှိတော့အရာတို့ဒီအပေအရာဖြစ်ဒီကိုသိနိုင်မြင့်ကြောင့်စိတ်နှလုံးကိုအသက်ပြင်ဆင်ရွယ်ပုံစံပြောင်းလဲခြင်းတို့ရောက်ကြရောစိတ်နှလုံးကိုတင်ပြင်ဖို့လိုအပ်တယ်ဟာလေလုယာတင်းရဲ့သတ္တထဲမှာတန်ရှင်းခြင်းကိုနေရာပေးဖို့လိုတယ်ဖျားချိုက်တဲ့အရာကိုနေရာပေးဖို့လိုအပ်တယ်အရင်ကကျမဖျားမကြိုက်တဲ့အရာတွေကျမကြိုက်တာအများကြီးရှိတယ်နားလေတယ်နော်ဖျားမကြိုက်တာကျမကြိုက်တာရဲအများကြီးရှိတယ်အရင်ကဆိုရင်ကျမကလောကတခြင်းဆိုရင်အာရန်အဲ့လိုမျိုးသိရမလားမကောင်းတာတွေဆိုရန်ကြိုက်တယ်တခြင်းတွေနော်ဒါပေမဲ့ကျမဖျားကိုရတယ်အဲ့ဒါတွေကိုကျမထွက်လာရတာဖြစ်တယ်ဒါကိုစွန့်ရတာဖြစ်တယ်အဲ့ဆာကျမဝါရှစ်ကိုမြင်များနားထောင်ရတယ်ကိုယ်ကိုယ်ချင်းကိုမြင်များနားထောင်ရတယ်အရင်ကကျမအတ္တတဲမှာယနေ့ဘယ်လိုမျိုးစိတ်ရှိတယ်ဆိုရင်မနာလိုတက်တက်စိတ်ရှိတယ်အဲနော်မိန်းကလေးတွေဆိုတော်တော်များတယ်ဟုတ်လားမနာလိုတက်တယ်တခါခါကြာရင်ကျမတို့ဒေါ်လာထွက်လွယ်တယ်စိတ်ကောက်တယ်စိတ်ဆိုးတယ်ဝိညာဉ်တော်နဲ့မဆိုင်တဲ့အရာတွေအားလုံးပြည့်နေတယ်ဒါပေမဲ့ဖယားကိုရလာတဲ့အခါမှာအဲ့ဒီအချင်းအဟောင်းတွေကိုကျမတို့ကဖယားမကြိုက်ဘူးဆိုကျမတို့ချွတ်ရတာဖြစ်တယ်ဟာလေလုယာတင်ပေါ်မှာလည်းတင်ချုပ်ဖို့လိုတယ်။အာမင်။လောကနဲ့ဆက်တွေ့ဖြစ်ဖို့လိုတယ်။ဟာလေလုယာ။ဘုရားလိုပြောလိုက်ပါဦး။နင်လောကနဲ့ဆက်တွေ့ဖြစ်ဖို့လိုတယ်။ဟာလေလုယာ။အာမင်။ရှကာရာဘာဘာစီ။ပြောနာလွယ်တာတကယ်ဖြစ်ဖို့မလွယ်ဘူးနော်။ကဘာပေါ်မှာတဲ့သူတို့စစ်စေးတခုလုပ်တယ်တဲ့အဲ့ဒါပါလေဆိုရင်သူတို့ကလူတွေပေါ့နော်ဒီ Facebook ကိုပေါ့နော်တနစ်မတုံးတဲ့တူကိုတဲ့ပတ်စံမြန်မာငွေသိန်း100လားမသိဘူးပေးမယ်ဆိုပြီးသူတို့က challenge ခေါ်တာလူအယောက်100လောက်တာအဲ့ဒါလို့ Facebook ဖြတ်ဖို့ဒါပေမဲ့တဲ့တရက်ပဲကြော်သေးတယ်လေလူအယောက်80လောက်ကနောက်နေ့ဆို Facebook ပြန်တုံးပြီတဲ့ချက်ချင်းပြန်တုံးလာတဲ့အမ20ကြော်လောက်ပဲချန်တယ်တဲ့တနစ်ပေါ့နော်သူက challenge လုပ်တာအဲ့ဒါနဲ့အဲ့ဒီလှုပ်လှုပ်လို့နောက်ဆုံး6လတော့မပြည့်ဘူးအားလုံးက Facebook ပြန်လုံးတာချစ်ချစ်လိုက်ပြောချင်တာလေဒါဘာမဟုတ်တဲ့ရိုးရိုး apps လေးတခုနော်အရင်ကလည်းငါတို့မတုံးခဲ့ဘူးပဲဟုတ်တယ်မလားအခု10စုနှစ်တစုကြာရှိလာခဲ့တဲ့အရာတခုလေးပါဒါပေမဲ့လူတွေကလေဘာဖြစ်လာဆိုအဲ့ဒါကိုလောကကိုသွားပြီးမှဒီလိုမျိုးပြီးတော့ရင်သူအမြဲတမ်းပြန်ဆက်ကတ်ချင်တော့လားအကျင့်ဖြစ်သွားတာလို့อ่ะအဲကျမပြောလောကကိုမတွယ်ကပ်ဖို့လိုအပ်တယ်တက်သွားပြီးမှ connect လုပ်လိုက်ပြီဆိုရင်အမြဲတမ်းတင် connect လုပ်ချင်တော့လားအဲကျမပြောပြချင်တယ်အချို့ကိစ္စတွေအားလုံးဖြတ်အဆက်တွေဖြတ်ပါလောကနဲ့ဆိုင်တဲ့အရာတွေကိုဖြတ်ဖို့လိုတယ်တက်ချင်အောင်လည်းဖြတ်ဖို့လိုတယ်ကျမရဲ့တရားမှာဖြတ်ဖို့ရင်ကျမဘာလုပ်လဲကျမအချောပါစမများဆုတောင်းတယ်ကျမပြောတယ်ကိုရောတမီးရဲ့စာဒီကိုတက်ပေးပါ Lord came my flesh ကိုရတပိစာဒီကိုတက်ပေးပါဆူတောင်းနေ
so ma taw yin tin ma pyet nai bu ba pyet le so tin ga loka ma nei da ja do wa bi le chima a pe chin ne loka ne yin ne aset twe phyet ba amen tin phyet ya mae ya ko tin ti song phit ma ba chima pyo la yin khana ni thi ni au ma kaung na bae mwe myu ba haw la မတန့်ရှင်းတဲ့အရာတွေကိုဖျက်ပါကျမအပေးချင်တယ်တင်လူတွေကိုဟန်ဆောင်ပြလို့ရတယ်တင်ကိုတင်တဲ့ဖယောက်တော့တင်ဟန်ဆောင်ပြလို့မရအောင်ဟုတ်လားလူတွေရှိမှတော့တင်ပြုံးပြလို့ရတယ်တင်စိတ်ထဲမှာဒါတွေဖြစ်နေတာကတင်အတိဆုံးပဲနားလည်တယ်နော်ဖယားနဲ့တင်ကိုတင်တော့လိမ့်လို့မရဘူးဒါကြောင့်တင်လောကနဲ့ဖျက်ရမယ့်အရာကိုဖျက်ပါကျမတော့ကိုကိုကိုဘာဖြစ်လဲဆိုရင်သူတို့ဘာကိုဆုံးမပြီးကိုကိုတိုင်းမရှုံးပွေတော့ကိုကိုအမြဲညင်းဆဲတယ်ကျမကိုကိုကျမအမြဲထိုးနှက်တယ်ဘာကြောင့်လဲကျမသူများကိုသွန်သင်ပြီးမှငါကြားလို့မရဘူးပေါ်လို့ပြောခဲ့တဲ့စကားကျမရဲ့စကားဖြစ်တယ်အားပေးပြရစေသူများကိုဆုံးမဖို့တဲ့တင့်ကိုတင်ရင်ဆုံးမဖို့လိုအပ်တယ်တင်မဖြတ်တောင်းနိုင်တဲ့အရာတခုသူများကိုဖြတ်ဖို့တင်ပြောလို့မရဘူးတင်ကိုယ်တိုင်းဖြတ်ဖို့လိုတယ်တဲ့အချင်းဟောင်းတွေဖြတ်ပါလောကနဲ့ဆက်တွေ့ဖြတ်ဖို့လိုတယ်ဟာလေလုယာအာမင်တင်လောကနဲ့အဆက်တွေ့ဖြတ်ဖို့လိုတယ်အခုကာလဆိုရင်ခရီးစည်းကြောင်းအတိုင်းလူတွေကတော်တော်များတွားကြတယ်လောကထရန့်ပုံစံလေးဟုတ်တယ်မလားအခုဆိုဘလို့ပုံစံဆိုအခုဝတ်တဲ့ပုံစံတွေကပြောင်းသွားပြီဟုတ်တယ်နော်ကျမတို့လူငယ်ဆိုတော်များအသိဟာအင်ဂျီဆိုဒီနာအပေါက်ပဲနော်တခါတည်းအကုန်လုံးပေါက်เออเนาะဟုတ်တယ်မလားမင်းကလေးအင်ကြီးတွေဆိုလေဒီနားတော့တခါတည်းအယောက်ျားလေးလိုပဲဒီနားမှာပေါက်လောကထရန့်ကတွားနေပြီကျမအားပေးပါစီကျမတို့အဲ့ခရီးစီးချောင်းကျမလိုက်ဖို့မဟုတ်အာမင်တင့်ရဲ့တန်ရှင်ချင်းကိုတင်ဆောင်တိုင်းဖို့လိုတယ်ဟာလေလုယာဖယားကမကြိုက်တဲ့အရာကိုကျမတို့မကြိုက်ဘူးဖြစ်ရမယ်ဖယားကြိုက်တဲ့အရာကျမတို့ကြိုက်တဲ့အရာဖြစ်ရမယ်ဟာလေလုယာကျမတို့ကဖယားကိုလည်းချစ်တယ်နော်လောကကိုလည်းချစ်တယ်နှစ်ယောက်ကိုချစ်နေရမရဘူးတယောက်ပဲတင်ရွေးရမှာဆရာစောမြဲနဲ့ပြောပါတယ်ဆရာမရေနုရွေးကြတဲ့ကျတဲ့လူအားလုံးကိုမချောဘူးလို့တတ်မှတ်ထားတာတူတူပဲဟုတ်လားဟုတ်တယ်ဟုတ်တယ်တင်တော့လောကကိုလည်းချစ်တယ်ဖယားကိုလည်းချစ်တယ်မရဘူးတရားဝဲရမယ်အာမင်တရားဝဲချင်ရမယ်လောကကိုချစ်မလားဖယားကိုချစ်မလားဖယားကိုဆက်တွေ့ဖြစ်ချင်လားလောကကိုဆက်တွေ့ဖြစ်ချင်လားလားတကူပဲသင်ယူရမှာဖြစ်တယ်ဒါကြောင့်မအားပေးပါစေသင်လောကအရာကိုဖျက်ပါဖယားနဲ့ဆိုင်တဲ့အရာကို connect လုပ်ဖို့လိုအပ်တယ်ဟာလေလုယာအာမင်ကျမတို့နံပါတ်1တစ်ချက်ကိုကျမတို့တွားရအောင်နေတိခန့်ချင်းနဲ့ငွေ22ကိုကြည့်ရအောင်ဟာလေလုယာရှခရာဘာစေရီရီရေတေကေဘောရှန်ဒါဘာပါပါပါစေရာနာမစေကေရီရီဟာလေလုယာကဲကျွန်တော်ဖတ်ကြည့်အောင်နေတိခန့်ချင်းနဲ့ငွေ22ကိုဖတ်ကြည့်အောင်တနည်းသုံးလူပြိုတို့ဤတတ်မှတ်ခြင်းကိုကိလေသာစိတ်ကိုရှောင်ကျင်ကြလောဖြောင်းမှတ်ခြင်းသစ္စာရှိခြင်းချစ်ချင်းစင်ကြဲတော့စိတ်ရှိ၍ဖယားရခင်ကိုပတ္ထနာပြုတော့သူတို့နဲ့အသင်အသင်နေချင်းတို့ကိုမြောင်လိုက်ကြလို့ဒုတိယချက်ကပါလေဆိုရင်ပထမတကွာလောကကိုဆက်တွေ့ဖျက်ရမယ်အချင်းဟောင်းတွေကိုဖျက်ရမယ်အတွေ့ကဟောင်းတွေကိုဖျက်ရမယ်တင်းနေတိုင်းကဲပုံစံအဟောင်းတွေအားလုံးဖျက်ပါနံပါတ်1ကတင်ပါလို့ရမယ်ဆိုရင်တင်းရဲ့စိတ်လူငယ်တွေကျမပါပါဝင်ပေါ့နော်ဒီပါဘာကိုလုပ်စေချင်လဲဆိုရင်နံပါတ်1ကတမတ်ချင်းကိလေသာစိတ်ကိုကျင်ရှောင်ရမယ်တဲ့နံပါတ်2ကပါလေဆိုရင်စိတ်အလိုမလိုက်ဖို့လိုအပ်တယ်ဘေးအလိုပြလိုက်စိတ်အလိုမလိုက်နဲ့တင်းစိတ်အလိုလိုက်ပျက်စီးလိုက်မယ်လူကလေအဖေမေတွေကျွန်တော်နိုင်ငံချမ်းမှာအဖေမေတွေမရှိဘူးပိုအန်တရယ်များတယ်နော်ခဏလေးဆိုဘဝပြတ်သွားတာအများကြီးပဲဟုတ်လားဟုတ်တယ်အဲ့ဒါစိတ်အလိုမလိုက်မိဘူးလို့အပ်တယ်ကျမကိုကျမစိတ်အလိုဘယ်တော့မှမလိုက်ဘူးကျမကိုကျမ
ကျွန်မခရစ်တော်ရခဲ့ကျွန်မ train ထားတာခရစ်တော်ရခဲ့ကျွန်မ train ထားတာမရအောင်ငါတာမန်လူမဟုတ်ငါအောင်မြင်မဲ့သူဖြစ်တယ်ငါရဲ့တန်ရှင်းချက်ကိုငါ 100% ငါထိန်းသိမ်းရမယ်မဲ့တပေါက်ဆွန်းလို့မရအောင်သူများပြောလို့ရတဲ့သူမဖြစ်ရအောင်အင်ကြီးအဖြူတဲကအဆက်တစ်ဆက်ပဲဆွန်းဆွန်းအဲ့ဒီတစ်ဆက်ကတသက်လုံးပါသွားတာဖြစ်တယ်ဒါကြောင့်ဒီမှာရှေ့ညီကိုမလာအပေးပြစေ။ယနေ့စိတ်ကိုလုံမလိုက်မိဖို့လိုအပ်တယ်။ဟာလေလုယာ။ကျမ်းစာမှာကျမအဲ့လူအဖြစ်ပြက်ကိုကျမပြပတ်ခြင်း။ဓမ္မအရာဆိုရင်ဒုတိယဆောင်အခန်းကြီး73ကိုကြည့်ရအောင်။ခါရာဘာစေတေတေ။ခေရီယာဘာရှန်ဒါဘာရာဘာစေ။ကဲကျမတို့သူကဖတ်ကြည့်အောင်။တစ်ကနေကျမနော်၄ဒီလောက်ကျမတို့သူကဖတ်ကြည့်အောင်။တစ်နဲ့၃။ဒါဝိဒါအပါရှလုံ၌တာမအမီရှိတော်အစင်းလာတော်နမတယောက်ရှိဒါဝိဒါအာမနုံဒီထိုနမကိုချစ်လီအချာကြီးတော်ကြောင့်နာ၍နေနမတော်ဒီအပြိုကညာဖြစ်ဒူနအပေတို့အလိုပြည့်စုံမီကိုအာမနုံဒီချံ၍မရနိုင်ဒါဝိအကိုရှိမှတာယောနဒတ်ဒီအာမနုံ၏အဆွေခင်မုန်းဖြစ်ထိုယောနဒတ်ဒီလိန်မာတော်သူဖြစ်ကိုယ်တော်ဒီရှင်ဘုရင်ဤတားတော်ဖြစ်လက်အဘေကြောင့်တနေ့ထက်တနေ့ပိန်ချုံးတော်မူသည်ကျွန်တော်ကိုပြောချင်တယ်လို့ဟုမေးလေအာမနုံကငှညီအပါရှလုံဤနမတာမကိုတတ်တော်စိတ်ရှိသည်ဖြစ်ပြန်ပြော၏โอเคရပြီဖြစ်တယ်ဒီအကြောင်းကိုကျွန်မပဲပြောပြသွားမယ်โอเคနမနစ်ကစိတ်အလိုမလိုက်နဲ့လို့ပြောတဲ့အခါမှာကျွန်မတို့အသက်တာထဲမှာပေါင်းတင်တဲ့မိတ်ဆွေတွေကလည်းရေးကြီးတယ်အဲ့ဒီကျမ်းစာမှာဖတ်ခင်မှာနောက်တစ်ခုကိုလည်းကျွန်မပြောပြချင်တယ်အဲ့ဒါကဘာလဲဆိုရင်ယနေ့ကျမတို့တော့တစ်ကောအခန်းကြီး55အငယ်53တစ်ကောအခန်းကြီး55အငယ်33တွေ့ပြီလားတစ်ကောအခန်းကြီး55အငယ်33ကြည့်တွေ့ပြီဆိုကျမတို့ကဖေးအောင်တင်းနဲ့3အလွဲမယူချနဲ့မကောင်းသောသူတို့နဲ့ပေါင်းပေါ်ခြင်းအားဖြင့်ကောင်းသောအကျင့်တလေယိုယွင်းတတ်၏ Okay နံပါတ်1ကျမအားပေးပြစီမိတ်ဆွေပေါင်းမိုင်းတင့်ဘွားပြတ်တဲ့နားလည်လားမသိဘူးနော်အဲဆိုတော့ကျွန်မပြောပြပြစီနံပါတ်နှစ်ချစိတ်အလိုမလိုက်နဲ့လို့ပြောတဲ့အခါမှာကျွန်မတို့လူငယ်တွေအားလုံးကိုယ့်စိတ်ကိုအလိုမလိုက်ပါနဲ့လူကလေကိုကြိုက်တာကိုလှုပ်ချင်တာတဘာဝပဲအမြဲတမ်းကိုကိုဆုံးဖြတ်ရပါငါကြိုက်တာလှုပ်ဖို့မဟုတ်ဖျားပုံးတော့ထင်ရှားတာငါလှုပ်ရမယ်ဟာလေလုယာပုံပွင့်လင်းလင်းပြောရင်ကျွန်မလည်းအတူပြတ်တယ်ဝတ်တာကြိုက်တယ်တတလေးဝေးရတာဟုတ်တယ်မလားဖော့ပါလေလေဟုတ်တယ်မလားထထထလာစင်ပြေတယ်ဒါမဲ့အဲ့ဒီຢာကဖျားပုံးတော့မထင်ရှားဘူးဒါကြောင့်ကျမရွေးချယ်ပြီးဝတ်တာဖြစ်တယ်ငါဝတ်တဲ့ຢာကဖျားပုံးတော့ထင်ရှားရမယ်ဟာလေလုယာဒါကစိတ်အလိုမလိုက်နဲ့တင်းစိတ်အလိုလိုက်ပျက်စီးတတ်တယ်ဘယ်ရလို့ပြလဲမင်းစိတ်အလိုမလိုက်နဲ့အလိုလိုက်ပျက်စီးလိုက်မယ်အာမင်ကျမ်းစာထဲမှာကျမ်းစာထဲမှာတကယ်တမ်းပြောရင်ဒီနေရာမှာကျမတို့ခဏဖတ်သွားတယ်ဓမ္မရာဆိုရင်ဒုတိယဆောင်မှာယနေ့အာမနုံဆိုတဲ့တယောက်ရှိတယ်အာမနုံဆိုတာကဣသရေလလူမျိုးထဲမှာဒါဝိဒ်ရဲ့ first born ဖြစ်တယ်အာမနုံဆိုတဲ့သားကတော့ပြောမယ်ဆိုရင်ဒါဝိဒ်ရဲ့ဒါဝိဒ်မှာသားတွေအများကြီးရှိတယ်အဲ့ဒီဒါဝိဒ်ရဲ့သားတွေအများကြီးထဲမှာအာမနုံဆိုတာ first born ပြောမယ်ဆိုရင်သားဦးဖြစ်တယ်တောင်းဆိုပုံမှန်အဖြစ်ဗိတ်တဲ့နဆရတဲ့သူဖြစ်တယ်ပြီးတော့မျက်နှာတာနဆရတဲ့သူဖြစ်တယ်ပြောမယ်ဆိုရင်အဲ့ဒီခဲအဲ့ဒီခါမှာဆိုရင်တောင်းဦးတွေကပဲရှင်ဘယင်ဖြစ်တယ်လို့ရှင်ဘယင်ဗိတ်တဲ့ပြန်ခံရမယ်သူဖြစ်တယ်ကြည့်အာမနုံကတကယ်တမ်းပြောရင်ယနေ့အဲ့ဒီကာလမှာရှောလမုန်ဆိုတာကဘယ်နှားရှိလို့ရှိမှမသိသေးတဲ့အချိန်ဖြစ်တယ်အာမနုံဆို first born ဖြစ်တယ် first born ဆိုတာကအဖေတည်းအားသူရဲ့အထဲမှာအမြဲတမ်း first born ကိုနေရာပေးပြီးသားပဲတာအူတွေကအဖေကသူ့ရဲ့တာအူဆိုတာအူပဲဖခင်ရဲ့ကောင်းခြင်းနဲ့ဆက်ရမယ်တတ်မှတ်ပြီးသားဖြစ်တယ်ဒါပေမဲ့အာမနုံကတဲ့တရက်မှာသူကတာမဆွဲမျိုးတီတာအားတဘောချတာတာအားတဘောချလို့ဖျားတော်ဖျားတယ်တဲ့ DMC မှာရှိရလို့တော့လွမ်းတာချလို့ရှိမယ်မထင်ဘူးဒီအစီမရှိရလို့ဖယောင်းပဲချစ်တာအာဟာလေလုယာအမနုံကကြည့်တာမဆွဲမျိုးသမီးကိုကြိုက်လွန်းလို့ချစ်လွန်းလို့ဖျားတယ်တရက်ပြီးတရက်ကိုရိပိန်ချုံလာတယ်ထမင်းလည်းမဆောင်အဲ့လောက်ထိတော့အချစ်ဟီးရိုးတော့ဒီမှာမရှိဘူးထင်တာပဲဟုတ်လားအဲ့ဒါနဲ့အဲ့ဒါ
မှာဘာတွေ့ရလဲဆိုရင်သူအလိုဖြစ်နေတဲ့အခါမှာဒါဝိဒ်ရဲ့အကိုရှိမသူ့ရဲ့တငယ်ချင်းရှိမဆိုတဲ့တငယ်ချင်းကဘလာပြောတယ်ရှိမရှိမသားယောနတက်ကလာပြောတယ်ယောနတက်ကဘာပြောလဲဆိုတော့အာမနုံနေ့ကိုခနာကြည့်ကပိန်ညောင်၆ကတ်နေတာဘာကြောင့်နေတလောက်ထိပိန်ညောင်နေတာလဲနေတပင်းမစားဘူးလားရှင်ဘရင်ရဲ့သားဖြစ်ပြီးငါတို့ကမင်းလိုမျိုးအခွင့်အရေးမရအောင်မင်းကတားလဲတားဦးလဲဖြစ်တယ်ရှင်ဘရင်တားခွင့်လဲရရတဲ့နဲ့ဘာကြောင့်နေကိုကြည့်ရတာနော်မစိတ်မချမ်းတာဖြစ်နေရတာလဲအဝတ်စားလဲကောင်းကောင်းဝတ်ရမှာရှင်ဘရင်တားဆိုတာတည်မလားဘောကြော့နေအောင်နေရမှာလေအာပြောမယ်ဆိုရင်ဆရာမိုးဆက်တို့လုံးဝအပြန်စားနေနေရမှာအာဟုတ်တယ်မလားဒါပေမဲ့ခတ်တာအာမနုံကလွမ်းလာကြနေတယ်ဒီမှာအဲ့လိုမနေဘူးဟိုးလမ်းပေးရတောင်းစားလို့လို့ဝဲရှင်ဘရင်သားဖြစ်ပေမဲ့အဲ့လိုနေနေတာအဲ့ခါမှာမိတ်ဆွေကဘာပဲယောနဒတ်ဆိုတဲ့သူပြောမယ်ဆိုရင်သူ့ရဲ့တငယ်ချင်းယောနဒန်ကမကောင်းတဲ့အကြံကိုလာပေးတယ်မင်းနဲ့ဒီလိုမနေနဲ့တဲ့နင်ရှင်ဘရင်သားဖြစ်ပေမဲ့ကွာအဲ့လိုမျိုးမနေနဲ့ငါမင်းဖေကတော့ပြောပေးမယ်မင်းကြိုက်တဲ့ကောင်မလေးနင်တခါလေးဆွဲသွင်းလိုက်မကောင်းကြံကြံတာသူအကြံမကောင်းတာပေးတာအဲ့ခါမှာသူကပြောတယ်ရှင်ဘရင်တော့ပြောပေးတယ်ဒါဝိဒ်ကိုတော့ပြောတယ်ရှင်ဘရင်ဒါဝိဒ်ရေနော်မင်းမသားယောနတက်ကဩအာမနုံက sorry အာမနုံကဒီမှာလွမ်းနာကြနေတယ်လို့တော့တော့မပြောနေမကောင်းဘူးနော်တော့ကြောင့်တာမာကိုတွားပြီးမှမုတ်လီပါလီတွားချွေးပြီးဖို့နော်တွားပြီးမှနော်ဆက်ဖလုတ်ပေးပါဆိုပြီးဒီလိုမျိုးတွားပြီးမှလမ်းကြောင်းခင်းပေးလိုက်တာလမ်းကြောင်းခင်းပေးလိုက်တာအဲ့နဲ့ဒီနေရာမှာဘာတွေ့ရလဲဆိုရင်ယောနတက်ကလည်းနော်ယောနတက်ကလည်းအကျံမကောင်းတာပေးတဲ့ခါမှာအာမနုံကလည်းလေနမင်းနဲ့တကောတတော်လိုက်တယ်နုံကိုနုံတယ်နားလည်လားမသိအာမနုံဆိုတဲ့အတိုင်းတတော်လေးနုံတယ်မကောင်းတဲ့တငယ်ချင်းအကျံပေးတာကိုလက်ခံပြီးဘာဖြစ်လဲသူဝဆမိုးပဲနဲ့သူအိတ်ဟန်ဆောင်နေတာညာတာလေအဲ့နဲ့တာမာကလာပြီးမှသူ့ကိုဖဲ့လဲသူအစားတောက်လာပြီးတဲ့ခါမှာသူတခါတည်းမတရားလို့ပြုလိုက်တယ်ပြီးမှသူကပါပြန်ပြောတယ်ဆိုတော့ညင်ကအယမုံးတယ်တဲ့အခုချင်းကအခန်းထဲနဲ့ထွက်သွားတယ်အဲ့ခါမှာတာမားစိတ်ရင်ဆိုးတယ်ငေါ့ကိုနေမတရားလောက်တာထက်အခုနေငေါ့ကိုမောင်းထုတ်တာငါပို့ပြီးမှစိတ်နာတယ်ဆိုပြီးသူသွားလိုက်တာအဲ့ခါမှာဘာတွေ့ရလဲဆိုရင်အဘရှလုံကမချေနပ်ဘူးအဘရှလုံကသူ့ရဲ့ညီမလေးတာမားကိုအာမနုံကဖျက်ဆီးထားတာဆိုသူမချေနပ်ဘူးဒါပေမဲ့သူဘာမှမပြောဘူးနော်ဘာမှမပြောနှစ်နှစ်လဲနေရောသူရဲ့ဘာသာတိုင်းသူကပွဲခံတယ်ပွဲလုပ်တဲ့အခါမှာသူကရှင်ဘရင်တို့ပြောတယ်အယံလဲတယ်အဘရှလုံကနော်အဘရှလုံကပြောတယ်ရှင်ဘရင်နဲ့ကျွန်တော်ပွဲလုပ်တဲ့အခါမှာလာပေးပါလို့ပြောတယ်နော်အမဒါဝိဒ်ကအဲ့ဒါကိုဒါဝိဒ်ကမလောင်းနော်ဒါဝိဒ်မလောင်းကျမဒီပြဿနာကိုကြည့်တဲ့အခါမှာအဖေကိုယ်တိုင်ကလည်းမတရားလုပ်ထားတာကိုပြောမယ်ဆိုရင်အာမနုံကတာမာကိုဖျက်ဆီးလိုက်တာကိုဒါဝိဒ်ကိုယ်တိုင်ကလည်းပြဿနာကိုဘယ်လိုမျိုးပဲမဲ့မဖြေရှင်းပေးတဲ့အတွက်ကြောင့်မလို့เนาะပြောမယ်ဆိုရင်ဒီအဘရှလုံကလေစိတ်ခါတီးတယ်နာကျင်တယ်ဒါကြောင့် तू ကဘာလို့လဲဆိုအဖေကမစီရင်ပေးတော့ तू ကပြန်ပြီးမှ kill တာဖြစ်တယ်ပြောမယ်ဆိုဒီเนาะသူ့ရဲ့เนาะအကိုပေါ့เนาะသဝန်ခွဲအကိုတော်တယ်တာဦးဖြစ်တဲ့เนาะအာမနုံကို तू ကပြန်ပြီးမှတတ်ပလိုက်တာဖြစ်တယ်အဲ့ပွဲမှာတားတွေအများကြီးခေါ်တယ်ရှင်မြင်တားတွေအများကြီးခေါ်ပြီးမှ तू ကအဘရှလုံကအာမနုံကိုတတ်ပလိုက်တာဖြစ်တယ်ဒီနေရာမှာကျမဘာကိုပြပြချင်လဲဆိုရင်ကျမတို့လူတွေအရန်အရေးကြီးတဲ့အရာကပါလေမိတ်ဆွေပေါင်းတာတတိထားပါအာမနုံဆိုတာကရှင်ဘရင်ဖြစ်တယ်ရှင်ဘရင်တည့်ရဖြစ်လာမဲ့သူဖြစ်တယ်တားဖြစ်တယ်ဒါပေမဲ့မိတ်ဆွေပေါင်းမားတယ်မိတ်ဆွေမကောင်းတဲ့တငယ်ချင်းကိုပေါင်းတဲ့ကြောင့်မိတ်ဆွေပေးတဲ့အကြံကိုသွားလက်ခံမိတဲ့အခါမှာ तू ကရှင်ဘရင်တည့်ရဖြစ်လာမဲ့ तू ကစောစောစစီတပ်ပြီးမှတတ်ချင်းခံရတည်သွားတယ်ဖြစ်သွားတယ်။တချို့ကျမအားပေးပြစီကျမတို့ဒီမှာရှိရဒီယုံစီမှာရှိရလူငယ်တွေဒီနေ့ကျမအားပေးပြစီမိတ်ဆွေပေါင်းရင်ဂရုစိုက်ပါ။ဒီနေရာမှာနောက်ကအာမနုံကိုလည်းကျမကြည့်မယ်ဆိုရင်အာမနုံဟာစိတ်အလိုလိုက်တဲ့သူဖြစ်တယ်။ तू ဖြစ်ချင်တဲ့အရာကို तू ရအောင်ရှောက်လို့တာ။ကျမအားပေးပြစီကျမတို့ငယ်တဲ့အခါမှာဘာလို့မဆိုယူပါတယ်။ကိုစိုက်တာကိုရှောက်လို့ကြတာကြီးပဲ။ဟုတ်တယ်နော်ဒါပေမဲ့ကျွန်မအားပေးချင်တယ်ဖယောင်းတိကြရရနေတဲ့အဲ့တရာထဲမှာဆုံးဖြတ်ချက်ချရမယ်ငါစိတ်ကိုလုံးမလိုက်ဘူးဖယောင်းငါကိုလုတ်ခိုင်းတာငါလုံးမယ်ငါဖြစ်ချင်တဲ့အရာချက်ဖယောင်းငါကိုဖြစ်စေချင်တာငါဝန်ခံမယ်လိုက်ရှောက်မယ်ဟာလေလုယာစိတ်အလိုမလိုက်နဲ့စိတ်အလိုလိုက်ရင်ပျက်စီးတတ်တယ်အာမနုံးကကြည့်ရှင်ဘရင်သားဖြစ်နေပေမဲ့လေအခွင့်အရေးရရမယ်တူတရက်တိုင်းရှင်ဘရင်ဖြစ်လာမယ်တူဖြစ်ပေမဲ့လေ
ဘာဖြစ်လဲ तू မကောင်းတာတာမာ तू တွားပြီးမှမတရားစော်ကားတဲ့အတွက်ကြောင့်မလို့သူ့ကိုဖြစ်တဲ့เนาะအဘရှလုံကသူ့တည့်ရပြန်တပ်လိုက်တာဖြစ်တယ်ရှင်ဘရင်ယာဇဝင်ထဲမှာအာမနုံကစောစောစစ်စီတေသွားတာဖြစ်တယ်တားဖြစ်ပေမဲ့တေရတယ်ဘာကြောင့်လဲတတ်မှတ်လို့စိတ်အလိုလိုက်လို့ဖြစ်တယ်အဲကျွန်တော်တို့တတ်တာထဲမှာကျွန်တော်တို့ဘေကန်တာတွေမှာကျွန်တော်စိတ်အလိုလိုက်တာရှိနေလဲပြန်စဉ်းစားကြည့်ပါကျွန်မအားပေးပါစေစိတ်အလိုမလိုက်နဲ့ငါပစံမြများလို့ချင်တယ်ပစံမြများရတယ်လို့ပဲငါလုံးမယ်စိတ်အလိုမလိုက်နဲ့ဟုတ်လားတချို့ငါရငါလို့ချင်တာငါရအောင်လုံးမယ်မဟုတ်တဲ့နေရာမှာသွားပြီးမှသွားစူးစမ်းနေတင်းဆုံးရှုံးမှာဖြစ်တယ်အာမင်ဘေးရလူတေချကြည့်ပြီးပါမင်းစိတ်အလိုမလိုက်နဲ့ဟာလေလုယာအာမင်တီးရပြောရင်ပြောရခတ်ပါတယ်ဟုတ်တယ်မလားစိတ်အလိုလိုက်ရင်ကျမတို့ပျက်စီးတတ်တယ်အမနုံကရှင်ဘရင်သားဖြစ်နေပြီမဲ့လဲစိတ်အလိုလိုက်တဲ့အကြောင်းလို့တငယ်ချင်းပေါင်းမားတဲ့အကြောင်းသူပါပျက်စီးသွားတာဖြစ်တယ်ဒါကြောင့်ကျမအားပေးချင်တင်ပေါင်းတဲ့လူကိုချင်းတင်တဲ့ဘဒူဖြစ်လာမယ်သိလို့ရတယ်ကြီးလို့ရတယ်အဲကြောင့်မို့ကျမအားပေးချင်တယ်ကောင်းတဲ့လူကိုပေါင်းပါဖယားကိုကြောက်တဲ့သူရွေးချယ်ပေါင်းပါဟာလေလုယာဖယားနဲ့စိတ်အားကြီးတဲ့လူပေါင်းတယ်မှာမေးစွေဖွဲ့ပါဟာလေလုယာဖယားကိုမသိရလို့ဖယားမကြောက်ရွံ့တဲ့သူအဲ့လိုလူတွေမပေါင်းပါနဲ့ယနေ့မကောင်းတဲ့သူနဲ့ပေါင်းရင်တင်မမကောင်းဖြစ်လာမှာဖြစ်တယ်မအချစ်မကောင်းတဲ့သူပေါင်းအချစ်မကောင်းတဲ့လူပဲဖြစ်လာလိမ့်မယ်ခိုးတဲ့လူနဲ့ပေါင်းရင်တင်တမားကြီးပဲဖြစ်လာလိမ့်မယ်ဟုတ်လားမူရစေဝါပေါင်းရောင်းတဲ့သူနဲ့တင်ပေါင်းရင်တင်မူရစေဝါဆွဲလူဖြစ်လာလိမ့်မယ်နောက်ဆုံးတော့တင်ထောင်ကြလိမ့်မယ်ဟုတ်လားအကြောင်းအပိချင်းစိတ်အလိုမလိုက်ပါနဲ့စိတ်အလိုလိုက်တာကဘာနဲ့တူလဲသီလားကျွတ်ထောင်ချောင်းနဲ့တူတယ်အချို့လူတွေလေအချို့လူတွေကလေအဲ့ဒီနေရာနေယုံထွက်လို့မရတဲ့လူတွေရှိတယ်တချို့ကကိလေသာတမတ်ချင်းမှအဲ့ကနေယုံမထွက်တဲ့လူတွေရှိတယ်ဘာကြောင့်လဲထောင်ချောက်ထဲမိသွားလို့ထောင်ချောက်ထဲမိသွားလို့မိနိုင်တယ်နော်အခုတတိထားထောင်ချောက်က Facebook နေလာတာ Hi နေရန်ချောတာပဲနေအပြုံးလေးကကြွေတယ်နော်ဟုတ်တယ်အဲ့လိုလေးပြောတာနေကီကရန်လန်းတာပဲဆိုင်မှာတွေ့ရအောင်လာတာအမှန်ကန်နေလာတာတချို့ကလေကျွန်မပြောပြပြစီအချို့ကလေအိမ်မှာတယောက်ဩစတြေးလျမှာတယောက်မြန်မာပြည်မှာတယောက်ရှိတယ်တကယ်ကောင်းပြောတာတချို့နှစ်ယောက်သုံးယောက်ဘိုင်းတူတစ်ခါလေးထားပလိုက်တာအိမ်မှာရှိတယ်အမျိုးသမီးငုတ်တုတ်ရှိတယ်အမျိုးသားငုတ်တုတ်ရှိတယ်ဒီထဲကမပြောအပြင်ကပြောတာFacebook ထဲကကြည့်ရလို့လည်းမပြောဒါမဲ့တင်မဖြစ်ဖို့တော့လိုအပ်တယ်နော်သူများကိုငစားကြွေးပြီးကိုပါနစ်နေတဲ့လူတွေရှိတယ်သူများကိုထောင်ချောက်ဆင်ဆိုကိုပဲထောင်ချောက်ကြာနေတဲ့လူတွေရှိရနော်တချို့တွေအရန်စဉ်းစားတာအရန်စဉ်းစားတာဆရာတူတူပြောတာတခုကျွန်မအရန်ခွာရတခုခစ်ကားတဲ့လူတွေရတဲ့ဟာဆရာမရဲ့ကျွန်တော်ရေးစာ၄၅ယောက် Facebook မှာထားတာကိစ္စမရှိပါဘူးတဲ့အဖြစ်မှတွေ့တာမှမဟုတ်တာကိုတားလေထီလို့ရတာမဟုတ်တာဝေးဝေးပဲဟုတ်တယ်မလားအဲ့လိုပြောဒါမဲ့တင် Facebook မှာမောက်တာတွေစာရေးတဲ့အရာတွေအားလုံးက screenshot ရိုက်ပြီးသူကတင်လိုက်မလို့လုံးမလဲအဲ့ဒါမှကြီးကြီးအချက်ကွဲတာတတိထားဖို့လိုအပ်တယ်တိုက်ခိုက်တာတွေအဲ့ရနေလာတာဘာမှမဟုတ်တော့လူတွေကတိုက်ခိုက်ချင်တာအောင်မြင်လူတွေကပို့ပြီး interesting ဖြစ်တယ် Yes right မိတ်ဆွေတင်တဲ့အောင်မြင်ခြင်းဆိုပို့ကူယူဆိုင် Hallelujahအာမင်အာမင်ကျမ်းစာထဲမှာနော်ယောသက်ကိုကြည့်အောင်ယောသက်ကိုတစ်ချက်လောက်ကြည့်အောင်ယောသက်ကိုကျွန်မအရင်တဘောကြရအချက်ရှိရကဲယောသက်ကိုကြည့်အောင်ဟာလေလုယာ Are you ready အစင်ပြေသေးလားအမ်ပြေမဲ့လို့ယုံကြည်တယ်ရှခါရာဘာစေဒီဒီ Holy Spirit ကဲကျမတို့ကြည့်ကြည့်ရအောင်39
ကောဝေချာခန်းကြီး39အငယ်9နဲ့ကျွန်တော်ကြည့်အောင်9 6 9 8 9 10 11ကဲပြီးတော့မယ်ပြီးတော့မယ်အချိန်ကလည်းအယမ်းမြန်တယ်နော်ကျမတော်မှမဟောရသေးဘူးကဲကျမတို့တွေ့ရင်ဖက်ရအောင်ထို့တို့အိမ်၌ဥစ္စာရှိသမျှတို့ကိုအုပ်ဆိုးစေသည့်ကာလမှစ၍တော်ရဖျားသည်ရောတက်အတွက်ထိုဧကတုတာဤအိမ်ကိုကောင်းချီးပေးတော်မူထွေးပေးတော်မူသောကောင်းချီးမင်္ဂလာသည်အတွင်းအပြင်ဥစ္စာရှိရှိသမျှအပေါ်မှာတခင်သည်မိမိ၌ရှိသမျှတို့ကိုရောတက်လက်တို့အပ်၍မိမိစားသောအစာမတပါအခြားသောဥစ္စာရှိမန်းကိုများမတိမမတ်ဘဲနေ၏ရောတက်သည်ပုံပြင်ရင်ကျေးအတွင်းစင်လေလာတော်သူဖြစ်၏ထို့နောက်မှတခင်၏မယားသည်ရောတက်ကိုတတ်သောစိတ်ရှိ၍ငါနှင့်အတူအိပ်ပါလောဟုဆို၏ရောတက်ကလည်းကျွန်တော်တခင်သည်အိမ်တော်၌ရှိသမျှသောဥစ္စာတို့ကိုကျွန်တော်လက်တော်အပ်ပါ၏ကျွန်တော်၌အဘယ်ဥစ္စာများဤအိမ်တော်တွင်ကျွန်ုပ်ထက်တာ၍ကြီးတော်သူမရှိပါကို့မယားဖြစ်တော်တခင်မဆတပါအဖေအယားကိုမြကျွန်တော်မဖြစ်တို့ဖြစ်၍အဖြစ်ကြီးတော်ဤအမှုကိုကျွန်တော်ပြု၍ဖျားတခင်ကိုအဘယ်တော့ပြစ်မာနိုင်သည်ဟုတခင်ဤမယားကိုညင်း၍ပြန်ဆို၏ထို့တို့တခင်မသည်နေ့တိုင်းတွေးဆောင်တော်လဲရောတက်သည်တွေးစကားကိုနားမထောင်တွနဲ့အတူအိတ်ချင်းနေချင်းအမှုကိုရှောင်လေ၏တနေ့တနရောတက်ဒီအမှုဆောင်ခြင်းကအိမ်သေးတို့ဝင်၍အိတ်တာမရှိတော့အခါနေတခင်မကငါနဲ့အတူအိတ်ပါဟုဆိုလေရောတက်အဝတ်ကိုဆွဲကင်လက်ရောတက်ဒီမိမိအဝတ်ကိုစွန့်၍ပြင်တို့ထွက်ပြေးလေ။ဟာလေလုယာအာမင်။ဒါကြောင့်ကျွန်မပြောပြတမတ်တဲ့စိတ်ကိုရှောင်ရမယ်။စိတ်အလိုမလိုက်မိဖို့လိုအပ်တယ်။ရောတက်ကဘလောက်တောင်မှပေါ်ပူလာဖြစ်လာလေဆိုရင် तू ပေါ်ပူလာဖြစ်လာမှနော်ပေါ်ဒီပါမိမကစိတ်ဝင်စားလာတာတင်းကတာမန်လူဆိုတင်းကဘာတို့မှစိတ်ဝင်စားအောင်အာတင်းကစင်ပေါ်တက်လာပြီဆိုလူတွေစိတ်ဝင်စားလာပြီစင်ပေါ်တက်တဲ့ဖွဲ့များဟုတ်တယ်စုံစမ်းခြင်းကစင်ပေါ်မှာရှိတဲ့လူပုံများတယ်ကျမအပေးပြရစေရောတက်ကဘာမှမဟုတ်ခင်မှာသူကဘာတို့မှစိတ်ဝင်စားအောင်ဒါမဲ့တခင်ရဲ့တကယ်မျက်နှာတာပေးချင်ခံရတယ်ဖခင်ရဲ့မျက်နှာတာသူ့ပေါ်ရှိလာတဲ့အခါမှာလူတွေအားလုံးကသူ့ကိုစိတ်ဝင်စားလာတယ်မိတ်ဆွေတင်းရဲ့တတတာထဲမှာလဲလေတင်းအလောက်ခွင်ထဲမှာတင်းရဲ့တထည့်မျက်နှာတာရလာတာဖခင်တကယ်မျက်နှာတာပေးတယ်တထည့်မျက်နှာတာရချင်ဘေးရလူတင်းကိုမနာလို့လာတယ်ဟုတ်တယ်မလားတင်းလောလောတဲ့အခါမှာတင်းပဝန်ချာတင်းကိုမနာလို့လာတယ်အဲ့ခါမှာတင်းပညာရှိဖို့လိုတယ်ဟာလေလုယာပေါ်ဒီပါမိမကစောပိုင်းမှာဘာမှသူ့ကိုမပြစ်မှားဘူးဥစ္စာလေးတိုးလာရောကောင်းကြီးလေသူ့မမှာရှိတဲ့ချိန်မှာပေါ်ဒီပါမိမကသူ့မယားကိုနော်သူ့ရဲ့သူ့မယားမဟုတ်ပါဘူးသူ့ရဲ့နော်ယောက်ျားကိုမကြိုက်တော့ဘူးသူ့ရဲ့ဘာလဲအိမ်မှာအလုပ်လုပ်တဲ့ရောတက်ကိုပဲသဘောချတော့တာကြည့်ကြည့်ပါအမရောတက်ကိုခေါ်တဲ့ခါမှာရောတက်ကဒီမှာချမ်းစာမှာနေတိုင်းတွေးဆောင်နေတဲ့ဟာနေတိုင်းတွေးဆောင်မလွယ်ဘူးနော်နေတိုင်းတတိရတယ်နော်ဟုတ်လားမတွေးရရင်မနေနိုင်ဘူးအန်ဒီရဲများတယ်တခါလေဘလော့ခ်လောက်လိုက်ပြီးပြီတင်ပေးတာတင်ပေးတာတခါလေဖြတ်လိုက်အဲ့ဒါပိုကောင်းလိမ့်မယ်အဲ့ဒါ track trap တွေပြောတယ်ပြောမယ်ဆိုထောင်ချောက်ဖြစ်တယ်ထောင်ချောက်တွေဖြစ်တယ်ထောင်ချောက်မှာတင်ကြပြီဆိုတော့နဲ့တင်ထွက်လာဖို့အရင်ခတ်သွားပြီနော်အဲ့တော့ဘာလို့ရမလဲကျမတို့တတ်မှတ်တဲ့စစ်ကိုကျမတို့ညင်းရမယ်ထွက်ပြေးရမယ်ရောတက်ကဘာလို့လဲစုံစမ်းခြင်းကိုအောင်မြင်တယ်သူထွက်ပြေးတာဖြစ်တယ်ကျမအားပေးပြစေတဲ့တရာထဲမှာလဲတင်အချို့အရာတွေကိုတင်ပါလို့ရမယ်တတ်မှတ်တဲ့ရောက်ရှောင်ရမယ်ဖျက်ရမယ်ဟာလေလုယာအာမင်စိတ်အလိုမလိုက်မိဖို့လိုအပ်တယ်ဟုတ်လားတင်စိတ်လိုလိုက်တင်ပြက်စီးလိုက်မယ်တချို့လူတွေကလည်းအဲ့ကနေယုံမထွက်နိုင်တဲ့လူတွေရှိတယ်။ဒီ theme ကိုနေရှိရချို့လူတွေ။ကျမတည်တယ်။တင်းဝိညာဉ်ရမှာ breakthrough ဖြစ်ဖို့လိုတယ်။အချို့ theme ဒီထောင်ချောက် theme ကြာသွားတဲ့လူကလေအမှပဲ तू ကပတ်ပြီးထွက်ဖို့ तू လုံနေထွက်လို့မရတော့။ဖခင်ရဲ့မအားစားခြင်းမပါဘဲတော့ထွက်လို့လုံးဝမရအောင်။တချို့အဲ့ theme မွန်သွားတာလေ။နားလည်လားမသိဘူးနော်။အဲ့လိုဖြစ်တဲ့လူတွေရှိရကျွန်မအားပေးချင်တယ်ဖခင်အတင်းကို break through ဒီညပေးလိမ့်မယ်အာမင်ဟာလေလုယာအာမင်ဒါကြောင့်မို့တတ်မှတ်တဲ့စိတ်ကိုဦးစားမပေးပါနဲ့နေရာမပေးပါနဲ့ဒါကတင့်ဘွားရဲ့ track ဖြစ်တာထောင်ချောက်ဖြစ်တယ်
ဒီဖယားနဲ့မဆိုင်တဲ့အရာကိုတင်တတ်မှတ်တယ်ဆွဲလန်းတယ်ဆိုရင်မိတ်ဆွေတင်းဘွားပြက်စီးလိမ့်မယ်တင်းကိုကြည့်လိုက်အာနော်ယောဂတဲလို့လို့နော်ဘာဖြစ်နေသလိုကြည့်လိုက်မလန်းမဆန်းနဲ့အများန်းအဲ့လိုဖြစ်နေလိမ့်မယ် break through ဖြစ်ဖို့လိုအပ်တယ်နောက်ဆုံးတစ်ချက်ကိုကြည့်ရအောင်နောက်ဆုံးတစ်ချက်နော်ကျမစမ်းစာဖတ်စီခြင်းနဲ့အဲ့ဒါကတော့ကျမနှစ်ကောအခန်းကြီး6ငယ်ဆက်ခွန်နှစ်ကောအခန်းကြီး6ငယ်ဆက်ခွန်ကျမတွေ့ပြီဆိုကျမတို့ကဖတ်ကြည့်အောင်နှစ်ကောအခန်းကြီး6ငယ်ဆက်ခွန်ထိုကြောင့်ထာဝရဘုရားမိန့်တော်မူပြန်ဒီကသင်တို့ဒီထိုသူတို့အထက်ကထွက်၍အသီးအချာနေကြလောမစင်ကြဲတော့အရာကိုလက်နဲ့မြမတို့ကြနဲ့ထိုတို့ပြုလင်သင်တို့ကိုငါဒီလက်ခံမီဟာလေလုယာဒီမှာထာဝရဘုရားမိန့်တော်မူကသင်တို့ဒီထိုသူတို့အထက်မှာထွက်၍အသီးအချာနေကြလောမစင်ကြဲတော့အရာတို့ကိုလက်နဲ့မြမတို့ကြနဲ့ဒီနေ့ကျမတို့နေ့တိုင်းတို့နေတာဒါလေတော့ပေါ့လားနေ့တိုင်းမှာ Facebook ကိုကြည့် YouTube ကိုကြည့် TikTok ကိုကြည့်အကုန်ကြည့်တခါတည်းဒီလိုတောင်လှုပ်လိုက်တယ်မမြင်ရလို့ comment မမြင်ရလို့ comment တကုန်ဖွင့်မြဖတ်တာဖတ်တာမပြီးတော့ဖယားပြောတယ်နော် and clean မစင်ကြဲတဲ့ရာကို don't touchDon't touch. Yes, right. သူများကိုတင်အနာယောဂငြိမ်ချင်လက်တင်ဆူတောင်းပေးမဲ့လက်ကညစ်ညံ့တဲ့အရာကိုထိလို့မရအောင်။ Hallelujah. Amen. ယနေ့တည်းဖယားရှိမှတင်ဆူတောင်းတဲ့သူတွေတင်အလူတွေကိုကောင်းချီးပေးမဲ့လက်ဘိတ်တက်ချင်းစေလို့မဲ့လက်ကညစ်ညံ့တဲ့အရာကိုထိလို့မရဘူး။အခုလူတွေကအပြင်မှာထိတာမဟုတ်ငါဒီမှာပဲထိတာပဲမထင်နဲ့ဒီ Facebook တွေဘာတွေမှာထိရထိတာပဲကောင်းတဲ့ຢာထိတာကိစ္စမရှိဘူးမကောင်းတဲ့ຢာထိတာထိတာပဲကျမပြောမယ်ယနေ့ဒီ screen ထိရနေလဲဒီဖျားကအနွားတင်က receive လို့ရတယ်နော်ကျမဆိုရင် gathering ခုမင်းကအရင်ကြိုက်တယ်ကျမသူ့တရားဟောချက်နားလာကျမ receive လို့တဲ့ခါမှာကျမဖန်နာပြင်ကိုအမြဲကြိုက်နေသူ့ကိုသူ့ရဲ့လက်ဒီလိုမျိုးလုပ်ရင်ကျမလိုက်ပါလက်ထိပြီးလုပ်တယ်ချက်ချက်လက်ထပ်ပါဝါခံစားရတယ်တချင်လက်ထပ်ပါဝါခံစားရတယ်ဝိညာဉ်နဲ့ပဲမှာ break through ဖြစ်တယ်ကျမသိတယ်အဲ့လိုဖြစ်တဲ့လူကသင်ရဲ့လက်တွေကိုဘာကြောင့်မဟုတ်တဲ့နေရာမှာတွားထိနေမှာလဲသင်နဲ့မဆိုင်တာတွားမထိနဲ့အဲ့ကြောင့်စာစာထဲမှာပြောတယ် you pro hate တယ်လေဝိရိယလူတေတွေကိုထိလို့မရအောင်လောကရာတွေထိလို့မရအောင်သင်နဲ့ကျမတို့တတားထဲမှာလဲမတန့်ရှင်းတဲ့ຢာကိုမထိဖို့လိုတယ်ကျမပြောပြန် social မတော့နဲ့လို့ကျမပြောရောတုံးလို့ရဒါပေမဲ့တင်ရွေးချယ်ဖို့လိုအပ်တယ်တင်ချမ်းသာဖို့လိုအပ်တယ်အချို့ကိုနဲ့မဆိုင်တဲ့တော့ဝင်မပါနဲ့ကိုနဲ့မဆိုင်တဲ့တော့မထိနဲ့ and clean နဲ့တင်တော့မင်းမ touch မလုပ်နဲ့ don't touch and clean things မတန့်ရှင်းတဲ့ရာတင်တော့မင်းမကိုင်းတာကျမပြောမယ်လူတွေကလည်းအပြင်ပိုင်းမတန့်ရှင်းတာဆိုလုံးဝမထိဘူး Facebook မှာဗားရင်းညာတွေဒီမျိုးဆိုတော့တထိကြတယ်လေသွားတော့မှပြောလိုက်သေးတယ်တတတတတပြောရဟုတ်တယ်မလားကျမအားပေးပြစီပြောင်းရအောင်ဟာလေလုယာအာမင်ယနေ့မိတ်ဆွေဖျားမကြိုက်တဲ့တရားကိုမထိပါနဲ့တင့်လက်ကိုတန်ရှင်းဖို့လိုအပ်တယ်အရာအားလုံးကမိတ်ဆွေကျမအားပေးပြစီကျမတို့ရဲ့စိတ်နှလုံးကျမတို့မမြင်ရတဲ့အပိုင်းဖြစ်တယ်ကျမတို့အတွေးခေါ်တဲ့စိတ်နှလုံးကအပြင်တစ်ပင်မှာအမြင့်နဲ့တူတယ်အပြင်တစ်ပင်မှာအမြင့်နဲ့တူတယ်အမြင့်ကတည်တယ်ဆိုအပင်ကလည်းတည်မှာအမြင့်ကဘာနဲ့တူလဲဆိုကျမတို့ရဲ့လူတယောက်ရဲ့မမြင်ရတဲ့အပိုင်းစိတ်နှလုံးဖြစ်တယ်စိတ်နှလုံးကိုသင်မတန့်ရှင်းပဲနဲ့အပြင်ပိုင်းတန့်ရှင်းလို့မရဘူးသင်စိတ်နှလုံးမှာပြည့်တယ်ရပဲသင်နှုတ်ကနေမွတ်ဆိုတာဖြစ်တယ်ဒါကြောင့်သင်စိတ်နှလုံးကယနေ့တပြင်းတပြင်းမှာအမြင့်ကမမြင်ရတဲ့အပိုင်းလိုပဲမမြင်ရတဲ့အရာကိုသင်ကယူဆိုင်မှာမြင်ရတဲ့နေရာမှာတီးတီးမှာမမြင်ရတဲ့နေပဲမှာတင်းရဲ့ဆူတောင်းချက်စားဆောင်ဆက်ကတ်ချင်းကယနေ့မြင်ရတဲ့နေရာမှာလာပြီးမှကောင်းချီးပြန်ဖြစ်စီမှာဟာလေလုယာဟာလေလုယာဒါကြောင့်မို့ကျွန်မအားပေးချင်တယ်မတန့်ရှင်းတဲ့အရာကိုမထိပါနဲ့မတန့်ရှင်းတဲ့အရာကိုတင်ထိရင်တင်ဘွားပျက်စီးလိမ့်မယ်ဖယားကပြောတယ်မတန့်ရှင်းတဲ့အရာကိုတင်ထိရင်တင်ပါကျန်းစာထဲမှာဆိုရင်အနူတဲတွေကိုသွားထိရင်အဲ့လူကနူလာတာနော်ကျန်းစာထဲမှာဓမ္မဟောင်းခစ်ကလာမတန့်ရှင်းတဲ့နူနာတွေသွားထင်တင်မနူနာဖြစ်သွားတာတင်မမြုပ်ပြင်မနေရမှာဒီထဲမှာမြုပ်ပြင်မနေချက်လို့ရှိလားအဲမရှိလို့ကျွန်မထင်တယ်နော်
ဟုတ်လားကျမအားပေးပြစီဒီနေ့ယေရှုတော်ကြောင့်ကျမတို့ကတန့်ရှင်းတဲ့သူဖြစ်လာတယ်ဖျောင်းမတ်တော်သူဖြစ်လာတယ်အဲ့ထဲမှာကျမတို့ကဘာလုပ်ဖို့လိုလဲဆိုတော့ပြီးရင်ပညာရှိစွာနေတိုင်းတတ်ဖို့လိုအပ်တာဖြစ်တယ်ဟာလေလုယာအာမင်ဒီတန့်ရှင်းတဲ့ရောင်အပြည့်နဲ့တံမိုးထားရအောင်ဒီနေ့နေ့စတိုင်းမှာတင်ထိတ်တွေ့တဲ့အရာကနှုတ်ကပတ်တော်ဖြစ်ပါစေနေ့စဉ်တင်ထိတဲ့ social ကကောင်းတဲ့ social ဖြစ်ဖို့ဘုရားလိုရှိတယ်ဟာလေလုယာမကောင်းတာတော့မထိပါနဲ့တယ်လက်ကိုတင်တမိုးထားပါအာယောအသေးမျက်စိကမကောင်းတာတင်သွားကြည့်နေတာတင်ထိနေတာဖြစ်တယ်မကောင်းတာတင်သွားလုံးမလုံးမကောင်းတာလုံးတာမဟုတ်ဘူးတင်မျက်စိထဲမှာသွားလောက်တာလဲတင်လောက်တာပဲတင်စိတ်အတွေးထဲမှာလောက်လိုက်တာလဲလောက်တာပဲဟုတ်လားတင်အဲ့နေပဲရောက်သွားမှတင်ကပြဖြစ်လုံးနေတာမဟုတ်ဘူးအပြစ်လုံးနေတာမဟုတ်ဘူးတင်ခြေတော့ကသူ့အိမ်ကိုခဏခဏရောက်သွားတယ်တင်လုံးနေတာပဲကျမအားပေးပါစေ Don't touch and clean things မတန့်ရှင်းတဲ့အရာကိုမထိပါနဲ့တဲ့မျက်စိနဲ့မထိပါနဲ့အပြောနဲ့မထိပါနဲ့ခံစားချက်နဲ့လည်းမထိပါနဲ့တဲ့ကြားနာတဲ့အရာလည်းတင်မထိပါနဲ့တင်မကောင်းတဲ့သတင်းကိုကြားလိုက်တဲ့အရာကတင်မကောင်းတာတင်သွားထိနေတာမြင်ရအောင်စေချင်တယ်မကောင်းတဲ့သတင်းမကောင်းတဲ့အရာတွေတင်သွားထိလိုက်တာမစင်ကိုတင်သွားထိတာနဲ့တူတူပဲပဲနေအောင်မစင်ကိုထိချင်လို့ရှိလို့လားရှိလားမရှိဘူးကျွန်အားပေးပြစေတင့်အသက်တော်တင်ပြန်ဆန်းစစ်ပါဒီနေ့မှာကျွန်အားပေးပြစေဒီနေ့ဖခင်တခင်တန့်ရှင်တဲ့ဖခင်ဖြစ်တယ်ဒါကြောင့်ဖခင်ကကျွန်တော်တို့တန့်ရှင်တဲ့စံနှုန်းကိုကျွန်တော်တို့လာစေခြင်းနဲ့ဟာလေလုယာဒီနေ့နံပါတ်1အချက်ဒီနေ့လောကနဲ့တင်အဆက်တွေဖြစ်ဖို့ဖခင်လိုရှိတယ်စက္ကရောင်ကျွန်အားပေးခြင်းနဲ့စက္ကပါတင်ဘဝမှာတင်လောကယာတွေပဲဆွဲလန်းနေတယ်ဖခင်ယာကြတင်မဆွဲလန်းလောကရာဇတဲ့အမလုံရမနေနိုင်ဘူးမတောက်ရမနေနိုင်ဘူးမချေရမနေနိုင်ဘူးလောကရာတွေဆွဲလန်းတယ်တချို့ကဇက်ကားကြည့်တာကိုရီးယားကောင်မိုးလင်းပေါက်ကြည့်တာမိုးလင်းပေါက်ကြည့်တာဖျားချောင်းတွားဖို့တော့တကုံခေါ်ရတယ်လောကတင်ဆက်တွေဖြစ်ဖို့လိုအပ်တယ်လောကချစ်တဲ့ရောက်တင်ဆက်တွေဖြစ်ဖို့လိုအပ်တယ်နံပါတ်1တဲ့အတတအแทမှာစိတ်အလိုမလိုက်မိဖို့လိုအပ်တယ်စိတ်အလိုလိုက်ပျက်စီးတတ်တယ်တည်အခုချိန်မှာတင်ပေးအရာတွေစိတ်အလိုလိုက်တာရှိတယ်တချို့ကစိတ်အလိုလိုက်ပြီးမှထောင်ချောင်မိနေတဲ့လူတွေရှိတယ်ဒီနေ့ဖရာတခင်တင့်ကိုလွမြောက်ချင်ပေးခြင်းနဲ့အဲ့လိုလူတွေရှိရဆိုထွက်ခဲ့ပါကျွန်မဆုတောင်းပေးခြင်းနဲ့တင်စိတ်အလိုလိုက်လို့တင်ဘဝမှာတင်ပျက်စီးဖို့ရန်အတွက်လမ်းကြောင်းရောက်နေပြီအဲ့တန်းကိုတင်သွားနေပြီတင်စိတ်ကိုတင်မထိုင်းနိုင်ရင်ဖရာတခင်တင့်ကိုမဆပ်ပေးမယ်ကန်ရှင်အမီတန်ရှင်အမီနောက်ဆုံးတစ်ချက်ကဖယားမကြိုက်တဲ့အရာကိုနောက်ဆုံးတစ်ချက်ကဒီဖယားမကြိုက်တော့ဒီဒီနဲ့တင်ထိထိနေတဲ့အရာတွေတင်ပြောင်းရအောင်တင်လက်နဲ့ထိနေလားတင်မျက်စိနဲ့တင်ထိနေလားတင်နားနဲ့တင်ထိနေလားတင်စိတ်နှလုံးနဲ့တင်ပြစ်မှားနေလားဒီနေ့ကျမအားပေးခြင်းနဲ့ပြောင်းရအောင်ပြောင်းရအောင်ဒီနေ့တန်ရှင်းခြင်းကိုကျမတို့ယူတင်ရအောင်စက္ကရအောင်စက္ကရအောင်ကျမတို့တက်တော့စက္ကရအောင်